Okay, alo minglaba. Di video le ma, bainek so ra ba le. Deke lo, miyama nenge ka turi anine, tau me so lo shi yin yo, asebi lao me la sare a jao ya rego. Di video le ma, miyawi bi ma pipare. Di video ma ba wene a jao ya rega, akugishi ba bo spe pipiro, finex ene pate de, a jao rego, advice be ra miro mahabu. Nadaku ni nega, di video ma ba wene a jao re alo gogo, e da nika ni sha bi ro be, miyawi bi doa ba me. BTC ga Bitcoin ga ni piro Solana go bian wen me solution le ya de Ethereum ga ni piro Bitcoin go bian wen me solution le ya ba de bana di nya ma tu a chain a piao ni a lo lou pe da naw de khu ni ne ga chano myama nai ngai gao tu ri a ni ne solution o khu chano lo ye myama ngwe chin go bo no ko di ma shi ne ni de Bitcoin twa wen ma la Ethereum twa ma la BNB ဝယ်မှာလာစသဖြင့်အဲ့လိုမျိုးအကြောင်းအရာတွေကိုလည်းပဲလုပ်မယ်ဆိုလို့ရှိရင်လုပ်လို့ရပါတယ်ဗောနော်ဒါပေမဲ့ဂျားခန့်အနေနဲ့ကမြန်မာနိုင်ငံမှာရှိတဲ့ဘဲပေါ့နော်ဒါလေးတွေလိုအပ်ပါတယ်ဘာကြောင့်လဲဆိုတော့သူကအင်တာနက်ကနေသွားတာဖြစ်တဲ့အတွက်ကြောင့်မလို့အင်တာနက်ကနေပြီးတော့ငွေလွှဲပြောင်းဖို့အတွက်လိုအပ်ပါတယ်ဥပမာ KB တို့လိုမျိုး Wave Pay တို့လိုမျိုးစသဖြင့်ပေါ့နော်အဲ့လိုမျိုးပေးတွေကိုလိုအပ်ခြင်းဖြစ်ပါတယ်ဒီပေးကနေ30နောက်တစ်ယောက်ကိုလွှဲပေးနောက်တစ်ယောက်ကနေပြီးတော့ကျွန်တော်တို့ကို crypto တွေပြန်ပြီးတော့ပြန်လွှဲပေးတာမျိုးပေါ့နော်ဒါလေးတွေကိုလုပ်လို့ရပါတယ် okay ပါဆိုတော့ information လေးတွေအနည်းငယ်သိသွားပြီးဖြစ်တဲ့အတွေ့အကြုံမို့လို့ပေါ့နော်ကျွန်တော်တို့နောက်ထပ် tab လေးတစ်ခုကိုသွားပြီးလမ်းပြီးတော့ခုန်လိုက်ပါမယ်ဆိုတော့ရှင်ဒီအပေါ်မှာကျွန်တော်ရှာကြည့်ကြည့်လိုက်ပါမယ် WHAT word ပေါ့နော်အဲ့တော့ what it'sBINANCE Binance ဆိုဒီနိုင်လေးပဲရှာကြည့်ကြည့်လိုက်ပါဒီလိုမျိုးရှာကြည့်ကြည့်လိုက်တဲ့အခါမှာဆိုလို့ရှင်ဒီနေရာမှာ Wikipedia ဟာဟုတ်ဘူးဟာ Wikipedia တော့မဟုတ်ပါဘူးလို့သူရဲ့ site ကနေပြီးတော့ပဲတင်ထားပေးတယ်ဒီနေရာမှာ Bitcoin ဆိုတာကsorry မဟုတ်ဘူး Binance ဆိုတာဘာလဲပေါ့နော် Okay ဆိုတော့ဒီနေရာမှာသူရေးထားတဲ့ပုံစံအကြတော့ဒီမှာBinance ကကြတော့ crypto exchange တစ်ခုဖြစ်ပြီးတော့ဗောနော်ဒီ crypto exchange ကိုကအထည်ရောက်သွားပြီဒီ crypto exchange ကိုကဒီ globally အနေနဲ့ဗောနော်တကယ်ပါလုံးမှာရှိတဲ့သူတွေအနေနဲ့ကအသုံးပြုနေကြတယ်နောက်တစ်ခုအနေနဲ့ကအဲ့ဒီတကယ်ပါလုံးမှာအသုံးပြုနေတဲ့အထက်ကမှမနော်အဲ့ဒီတကယ်ပါလုံးမှာအသုံးပြုနေတဲ့အထက်ကနေပြီးတော့မှာဗောနော်အဲ့ဒီ Binance ကထိန်းစုံကိုရောက်ရှိနေတဲ့ crypto exchange တစ်ခုဖြစ်ပါတယ်ပြီးွားရင်လောလောဆယ်သုံးနေတာကကျတော့ဒီနေရာမှာ169 million က
ဟို register လုပ်ထားပြီလို့ပြောတယ်ဗောနောနောက်တစ်ခုကကြတော့ country ဘောက်တရားဆက်ဆံကလုပ်ထားပြီလို့ပြောတယ်နောက်တစ်ခုအနေနဲ့က crypto တွေကို exchange လုပ်အဲကျွန်တော်ဝယ်ရောင်းလုပ်တဲ့အခါမှာဆိုလို့ရှိရင်ဒီနေရာမှာ low fee ဗောနော fee တွေကအရင်နေဝါပါတယ်အဲနောက်တစ်ခုကကြတော့ဒီနေရာမှာ crypto currency ဘောင်360ဆိုသူရေးထားပါတယ်ဒါပေမဲ့ဒီ information တွေကအခုလက်ရှိဆိုလို့ရှိရင်မမှန်တော့ပါဘူးဗောနောအခုလက်ရှိတုံးနေတဲ့သူတွေအနေနဲ့ဆိုလို့ရှိရင်ဒီနေရာမှာအများကြီးပဲရှိပါတယ်ဗောနောဒီမှာ900 1000 3000ပေါ့เนาะဟိုကျွန်တော်မီလီယံပေါင်းဟိုနေရနဲ့ခေါ်ပေါ့เนาะအဲ့ဒီမီလီယံထိဒီနေရာမှာရှိပါတယ်ပေါ့เนาะ207 something like that ပေါ့เนาะဒီနေရာမှာဒီလောက်ပမာဏထိ user တွေတုံးနေတယ်သူက1 second မှာဆိုလို့ရှိတော့မှအသုံးပြုတဲ့ user တွေကပေါ့เนาะຢာနဲ့ချီပြီးတော့တက်နေပါတယ်တော့တော်များတဲ့ပမာဏလေးပေါ့နော်နောက်တစ်ခုအနေနဲ့က तू ကဒီ crypto exchange တွေထဲမှာဆိုလို့ရှိရင်တော့ lower top เนาะ top 1ကိုရောက်နေတဲ့ exchange လေးတစ်ခုဖြစ်ပါတယ်ဒီအတွင်းကြောင့်မို့လို့ပဲ तू က global လေးအနေနဲ့ကျွန်တော်သုံးတာပေါ့နော် global လေးသုံးတာဖြစ်တဲ့အတွင်းကြောင့်မို့လို့ top ကိုရောက်သွားတယ်ပေါ့အဲ့တော့ဒီနေရာမှာအဲဒါဒီကနေပြီးတော့လည်းပဲကျွန်တော် information တွေတွားပြီးတော့ဖတ်မယ်ဆိုလို့ရှိရင်လည်းရပါတယ်ပေါ့နော်အဲနောက်တစ်ခုဒီနေရာမှာဒီ Binance Exchange ဆိုပြီးတော့ဒါလေးနဲ့ဒီဟာကြီးသွားဖတ်မယ်ဆိုလို့ရှိရင်လည်းရတယ်အဲ့တော့ဒီနေရာမှာသူရေးထားတာက Binance Exchange ပေါ့နော် A cryptocurrency exchange တစ်ခုဖြစ်ပြီးတော့ that အဲ့ဒီအရာကပေါ့နော်အဲကျွန်တော်တို့ကဒီ blockchain နဲ့ပတ်သက်တဲ့အကြောင်းအရာတွေကို sorry blockchain နဲ့ပတ်သက်တဲ့ပေါ့နော်အကြောင်းအရာတွေကိုဟုတ်ပါတယ်အဲ blockchain နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသူက service ပေးတဲ့နေရာတစ်ခုဖြစ်တယ်ပုံမှန်အားဖြင့်ကကွာကျွန်တော် crypto တွေကို trade ဖို့အတွက်ဆိုလို့ရှိရင် crypto တွေကအများကြီးပဲရှိရဟိုဟိုဒီ cryptocurrency တွေလည်းပဲအများကြီးရှိတယ်နောက်တစ်ခုကကြတော့ဒီ blockchain တွေလည်းအများကြီးရှိတယ်အဲ့ဒီလိုမျိုးအများကြီးကိုကျွန်တော်တို့အနေနဲ့ကလိုက်ပြီးတော့ပေါင်းဆက်နေပြီးကအဆင်မပြေဘူးအဲ့ဒီမှာမှ Binance ကနေပြီးတော့ဂျားခံဝင်ပြီးတော့ပေါ့နော်သူကဒီ network တွေအားလုံးကိုစုပေါင်းပြီးတော့ application တစ်ခုသူ့ရဲ့ Binance ဆိုတဲ့နာမည်လေးနဲ့ပေါ့နော်ဟို application တစ်ခုထဲမှာအားလုံးချိန်ပြီးတော့ network နဲ့ချိတ်ထားပေးထားတယ်ဒီနေရာကနေပြီးတော့ user တွေတုံးတဲ့ခံမှာဆိုလို့ရှိရင်တော့လွယ်လစ်တကူနဲ့တုံးလို့ရအောင်ဆိုပြီးတော့သူတို့ကနေပြီးတော့ဖန်တီးပေးထားတဲ့ application လေးပေါ့เนาะနောက်တစ်ခုနေနေကဒီနေရာမှာဆိုလို့ရှိရင်တော့အဲ Binance ဆိုတဲ့ဒီ exchange ကကြတော့ဒီ cryptocurrency တွေမှာသူကဥဆောင်နေပါတယ်ပေါ့เนาะအဲ့ဒီမှာမှဒီ exchange ကကြတော့2000ဆက်ခေါ်ကသူကထောင်ခဲ့တယ်ဆိုပြီးတော့ရေးထားပါတယ်ပေါ့နော်အဲအဲ့ဒီမှာမှအဲသူရဲ့အဓိက feature ကကြတော့ကျွန်တော် all coin တွေကို trading လုပ်တယ်စသဖြင့်ပေါ့နော်ဒါလေးတွေကိုသူကလုပ်ထားတယ်နောက်တစ်ခုအနေနဲ့ကကြတော့ဒီ Binance ကနေပြီးတော့ပေါ့နော်ဒီ crypto ကနေပြီးတော့ crypto ကို trading လုပ်တာမျိုးတွေစသဖြင့်လေးတွေကိုလုပ်လို့ရတယ်ပြီးရင်သူရဲ့အထက်မှာဒီ cryptocurrency ဘောင်းပေါ့နော်အခုလေးရှိဆိုလို့ရှိရင်တော့315cryptocurrency တွေရှိတယ်အဲ့ဒီထဲကနေပြီးတော့မှကျွန်တော်တို့အနေနဲ့ဒီ Bitcoin ပါမယ် Ethereum ပါမယ် Litecoin ပါမယ် Doggy စသဖြင့်ပေါ့နော် coin တွေအများကြီးပါပါတယ် Okay ဆိုတော့ तू ကထိဆုံးလို့ရောက်နေတာကိုကျွန်တော်တို့ဘယ်လိုမျိုးသိနိုင်မှာလဲဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့အနေနဲ့ဟို COIN coin ပေါ့နော် coin market cap ဆိုပြီးတော့ကြီးကြီးလို့ရပါတယ်ဒီ coin market cap ကိုတွားပြီးတွားရဆိုလို့ရှိရင်တော့ဒီနေရာကိုတွားလိုက်တယ်သူရဲ့ index pay မှာသူရဲ့home page မှာကခုဒီမှာမြေတွေ့နေရတဲ့ BTC နဲ့ Ethereum နဲ့ USDT တွေဒါတော့ cryptocurrency တွေကိုကျွန်တော်တွေ့မြင်နေရတယ်ပေါ့နော်အဲ့ဒါကိုပါမှ exchange ကို search နေဆိုလို့ရှိရင်တော့ကျွန်တော်ဒီဘေးကိုနည်းနည်းလေးဆွဲပြီးတော့က Solana AI ဒီနေရာမှာ Feather ဆိုတဲ့ဟာလေးထပ်နေကြည့်အဲဒီနေရာမှာ platform တဲ့โอเคအဲ့တော့ category ကြည့်ပြီးတော့ကဒီစားရတော့ platform လောက်မသိဘူး Okay platform လေးရွေးကြည့်လိုက်ပါမယ်ဆိုတော့ platform လေးရွေးလိုက်တဲ့အခါမှာဆိုလို့ရှိရင်ဟဲ့ဘာမှလည်းမမြင်ရအောင် Okay ဆိုလို့ရှိရင်တော့ဒီတိုင်းလေးရှာကြည့်ကြည့်အောင်အဲဆိုတော့ဒီကနေပြီးတော့မှ COIN coin ပေါ့နော် MA RKED market အဲ coin market cap ပေါ့နော် coin market cap မှာမှာ space လေးတစ်ချက်ချပြီးတော့HA ပေါ့နော် EXCHANG exchange ဆိုတဲ့လေးပဲရှာကြည့်လိုက်အဲ့ဒီနေရာမှာဒါလေးတွေ့လာပါလေမဲ့ top cryptocurrency exchange ranked by volume ပေါ့နော်ဒါတော့ detail ကိုနည်းနည်းဝင်သွားလိုက်ဒီလိုဝင်သွားလိုက်တဲ့ခါမှာအခုဒီမှာကြည့်လိုက်ပါ Binance ဆိုပြီးတော့ထိတ်ဆုံးပါပဲပေါ့နော်သူရဲ့ score ကကျတော့ 9.9 ဆိုပြီးတော့ရှိတယ်သူရဲ့အောက်ကကျတော့ quite big exchange ပေါ့
အခု training volume နေနဲ့ကသူ့ရဲ့ထဲမှာဆိုလို့ရှိရင်တော့အများကြီးပဲပေါ့နော်ဘယ်လောက်လဲမသိဘူးနောက်တစ်ခုနေနဲ့ကသူ့မှာဟို liquidity အနေနဲ့က864ပြီးွားရင်ကျွန်တော်ဒီမှာ weekly visible လောက်တဲ့ user တွေနေနဲ့ကတလောက်ပမာဏရှိတယ်ပေါ့နော်90,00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 0,
ညာ coin အနေနဲ့ကခုလက်ရှိဆိုလို့ရှိရင်420 coin ရှိတယ်ဗောနော် coin အနေနဲ့ကအများကြီးပဲ420တော့ရှိတယ်နောက်တစ်ခုအနေနဲ့ကဒီနောက်မှာဆိုလို့ရှိရင် support ပေးတာက euro gb စသဖြင့်ဗောနော်ဒါလေးတွေရှိတယ်အဲ့ဒီဘက်မှာ coin အနေနဲ့ကဟို bybit ကတော့ coin ကပိုများတည်နေတော့ဒီနေရာမှာ655ဆိုပြီးတော့ရှိတယ်ကွာအဲ့ဒါသူရဲ့ score ကိုကြည့်ပြီးတော့သူကထိတ်ဆုံးကိုရောက်သွားပါတယ်ဘာလို့သူဘလောက်အတုံးပြရတာလွဲတာလဲအဲသူရဲ့ market ထဲမှာကပတ်စံဘလောက်ရှိတာလဲစသဖြင့်ပေါ့နော်အဲ့တော့ဒါလေးတွေမှာမူတည်ပြီးတော့သူကအပေါ်ကိုရောက်ရှိသွားတာဖြစ်တဲ့အတွက်ကြောင့်ဆိုတော့တခြားသောကောင်တွေကလည်းပဲထိုနည်းအတူပါပဲဟိုဒီနေရာမှာကျွန်တော်မြန်မာနိုင်ငံမှာအတုံးများတဲ့ဟို exchange လို့ပြောပါဆိုလို့ရှိရင်တော့ Binance ရှိမယ် OKX ရှိမယ် Bybit ရှိပါမယ်အဲ့ဒါကိုအနေနဲ့ကကျွန်တော်ဒီ Bagit ဆိုတဲ့ဟာလေးပေါ့နော်ဒီ Bagit ဆိုတဲ့ဟာလေးရှိမယ်ဒီလေးကတော့အသုံးများတယ်အဲ Binance ရှိမယ်အာ Bagit ရှိမယ်အာ Bybit နဲ့ OKX ပေါ့နော်ဒီလေးကကျတော့ကျွန်တော်အသုံးမြန်မာနိုင်ငံမှာဆိုလို့ရှိရင်အသုံးများပါတယ် Okay ပါဆိုတော့ဒါကအာ Binance ရဲ့ exchange နဲ့ပတ်သက်ပြီးတော့ပေါ့နော်များဝေတဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်အဲ့ဒီ Binance ကတခြားသော exchange တွေနဲ့မတူတာပါလဲဆိုလို့ရှင်သူ့မှာကျွန်တော် fit ပါပါတယ်ပေါ့နော် FED fit fit ဆိုတာက new fit တွေမျိုးကိုပြောနေပါဒါဆိုလို့ရှင်ကျွန်တော်သတင်းချက်လက်တွေကိုတခြားသောနေရာတွေကနေပြီးတော့တကွတကသွားရှာနေစရာမလိုဘူးအဲ့ဒီ Binance တက်ကိုဝင်ပြီးတော့ကဟိုကျွန်တော် cryptocurrency တွေ့တယ်လေနော်ဒီတွေ့ပြီးတော့ဒီအောက်နာကိုနည်းနည်းလေးဆွဲလိုက်တယ်ဆိုလို့ရှင်เนาะကျွန်တော်သတင်းတွေလမ်းပြီးတော့တွေ့ပါတယ်အဲ့တော့သွားကြည့်ကြည့်အောင်ကြော်ဒီနေဝင်သွားလိုက်မယ်ကဒီနေရာမှာခုနဟိုလှုပ်ထားတယ်ဆိုတော့ confirm ဆိုပြီးတော့နေလိုက်မယ် okay ဒီနေရာမှာဒါလေးရှိတယ်ဗောနော် security အောက်ကိုနည်းနည်းလေးဆွဲပြီးသွားတဲ့ခါကျရင်ဟာ coin လေးပဲတွေ့တယ်ဟာဆိုနေဒါအဆင်မပြေဘူးဗောနော်ကျွန်တော်ပြန်ထွက်လိုက်မယ်ပြန်တွေ့ပြီးသွားတော့ကဒီနေရာဝင်ပြီးတော့ဒီအောက်မှာဒီအောက်မှာဟို Binance Pro ဆိုတဲ့ဟာလေးရှိတယ်ကျွန်တော်ဒီ dot ကိုနှိပ်လိုက်တာเนาะဒီ dot ကိုနှိပ်လိုက်ပြီးဒီမှာ Binance Pro ဆိုတဲ့ဟာလေးရှိတယ် Pro မှတာလေးကျွန်တော်ရမယ်ထင်တယ်ဟုတ်တယ်ဆိုတော့ဒီအောက်မှာဆိုလို့ရှိရင်ကျွန်တော်အများကြီးပဲပေါ့เนาะဒီနေရာ fit တွေ follower ရှိမယ် announcement ရှိမယ် news သတင်းတွေရှိမယ်နောက်တစ်ခုကကျတော့ academy ပေါ့เนาะသူက Binance ကဘယ်လိုတောင်းရမလဲဆက်သက်ဖြစ်ပေါ့ဒါလေးလေးလေးလာရေးထားရင်နောက်တစ်ခုကကျတော့ဒီမှာ liveသွားလို့ရတဲ့ပုံစံလေးတွေပေါ့နော်အခုကကျွန်တော် discover တဲ့ကိုသွားပြီးဝိုင်းရင်ဒီနေ့သတင်းနေနေပေါ့နော်ဘာလေးတွေတက်လာမလဲစသဖြင့်ဒါလေးတွေကိုကြည့်လို့ရပါတယ်အဒီနေရာမှာ trading data ကအခု neutral ဖြစ်နေရလား low ဖြစ်နေရလား height ဖြစ်နေရလားစသဖြင့်ပေါ့နော်ပြီးဝိုင်းရင်ဘယ်လိုမျိုးလူတွေကနေပြီးတော့ဒီနေရာမှာဟို post လေးတွေတင်ထားရလဲပေါ့နော်ကျွန်တော်တို့လည်းဝင်တင်လို့ရပါတယ်နော်ဝင်တင်လို့ရပါတယ် okay ပါဆိုတော့ဒါက what is binance နဲ့မြန်မာနိုင်ငံဘယ်လိုမျိုးတော့လို့အစီအပြေလောက်မလဲစသဖြင့်ပေါ့နော်လက်တွေကိုအများကြီးပေးခြင်းဖြစ်တယ်။အော်ဒီနေရာမှာမြန်မာနိုင်ငံကသူတွေနေနေကအခုလေ့ရှင်းဆိုလို့ရှင်နော် VPN ကြော်ပြီးတော့မှပဲအသုံးပြုလို့ရပါမယ်။အဲ့တော့ VPN တွေကလည်းပဲဒီ US region ဆိုလို့ရှင်တော့နည်းနည်းရှောင်းလိုက်ပါနော် US region ပြီးရင်အိန္ဒိယတို့နောက်စင်ကာပူတို့အဲ့ဒီ region တွေကိုရှောင်းလိုက်ပါ။ဒီ region တွေကတုံးနေဆိုလို့ရှင်တော့ကျွန်တော်ဒီ3 base လေးတက်လာပါလိမ့်ပါမယ်ပေါ့နော်တုံးလို့မရပါဘူးဘာညာဆိုပြီးတော့ကအဲ့ဒီအတွေ့ကြောင့်ဟိုတခြားသော region တွေကိုပြောင်းပါတော့မှာဂျပန်တို့ဟိုတခြားသောနေရာတွေပေါ့နော်အဲ့လိုမျိုးပြောင်းပြီးတော့ကအတုပ်ပြူကြပါဒါဆိုလို့ရှိရင်တော့အစီအပြေလောက်မှာပါမြန်မာနိုင်ငံကသူတွေနေနေကအဲ့လိုအဲဒီတိုင်း play ဝင်လို့တော့မရဘူး VPN ကြော်မှရပါမယ် VPN ကလည်းခုနကပြောတဲ့နိုင်ငံတွေမပါဘူးပေါ့နော်တခြားနိုင်ငံတွေကြော်လို့ရပါတယ် okay ပါဆိုတော့ကကျွန်တော်ဒီဗီဒီယိုလေးကဒီလောက်ပါပဲနောက်ထပ်ဗီဒီယိုလေးမှာထပ်ပြီးတော့တွေ့ပါမယ်အဲ့လို thank you ပါ